အားလုံးပဲမင်္ဂလာပါညီမက Auditor Education မှာ website basic class ကိုတက်ရောက်နေရခင်ဗျာတို့ဖြစ်ပါတယ် basic class ရော advanced class မှာပါသင်တန်းကြီးအသေးအသေးနဲ့စနစ်တကျလေ့လာခြင်းနဲ့လူတွေအတွက်တကယ်ကိုအဆင်ပြေတဲ့သင်တန်းလေးပါအဲ့ဒီအပြင်ကိုဆရာက Zoom meeting မှာပါ PowerPoint နဲ့တရားတင်ကြပေးရဖြစ်တဲ့အတွက်ညီမတို့မသိရနားမလည်အခါရှိလို့ရှင်လည်းခိုင်းရမြင်မြန်လို့ရပါတယ်ညီမတို့ basic class မှာဆိုလို့ရှိရင်တေယိုတစ်ခုပြီးတိုင်းအမြဲတမ်း project တစ်ခုကိုလုပ်ရတာဖြစ်တဲ့အတွက်ဆရာကမှားတဲ့အခါရှိလို့ရှိရင်လည်းတေချာပြန်စစ်ပေးပါတယ်အဲ့တော့ညီမရဲ့ project လေးကိုတစ်ချက်လောက်ပြချင်ပါတယ်ဒါကတော့ညီမပထမဆုံးလုပ်ထားတဲ့ first project လေးပါအဲ့ဒီမှာညီမရဲ့အကြောင်းကိုကြိုပြီးရေးထားပါတယ်အဲ့ဒီမှာတော့ဒီမှာကညီမလုပ်ခဲ့တဲ့ hotel ရဲ့အဲ့ဒီမှာညီမအခုလက်ရှိလုပ်နေတဲ့နေရာလေးရဲ့ပြီးတော့အဲ့ဒီမှာမှညီမကပမာတက်နေလဲဆိုတဲ့အကြောင်းလေးအကုန်လုံးနှိမ့်ချထားပေးရဲ့အဲ့ဒီပြင်ကညီမက developer ဖြစ်တဲ့အတွက်ဒီမှာညီမရဲ့ပုံလေးထည့်ပေးထားရဲ့အကယ်၍ကိုတိုက်လုပ်မယ်ဆိုလို့ရှိရင်လည်းဒီမှာကိုတက် S မှာညီမရဲ့ဖုန်းနံပါတ်နဲ့ညီမရဲ့ email ကိုထည့်ပေးထားပါရဲ့ညီမတို့ second လုပ်တဲ့ project ကတော့ Google နဲ့ပုံစံတူလုပ်ထားပါရဲ့အဲ့ဒီမှာ sign in ပါမယ် G Drive နဲ့ချိတ်ပေးထားတယ်အပေါင်းမီတို့ပါတော့ထည့်ထားတယ်အဲ့ဒီအပြင်ကိုအောက်ကဘာတန်းမှာအပေါင်းတို့ business အပြင်ကို copyright google developer no ဆိုပြီးတော့ညီမရဲ့နာမည်နဲ့တခါရဲထည့်ထားပါတယ်အဲ့ဒါကတော့ညီမရဲ့ second project ပါနောက်ဆုံးတတိယမြောက် project ကတော့ညီမကအရင်က hotel မှာလုပ်ခဲ့တာဖြစ်တဲ့အတွက်ညီမ Pacific Hotel ရဲ့ပုံစံတူ website ကိုလုပ်ထားပါတယ်အဲ့ဒီမှာမှသူ့ရဲ့ room suite တွေရေးလို့ရမယ် dining room နေရှိမယ် offer ပေးရဲ့ customer request တွေရှိမယ်ပေါ့နော်အဲ့ဒီမှာမှညီမကအပေါ်အနေနဲ့ဒီမှာ check in check out လုပ်လို့ရအောင်ဆိုပြီးတော့စစချင်းမှာ intro ဝင်ပေးထားပါတယ်ဒါကတော့ Pan Pacific ရဲ့ intro ဘိုင်းမှာဒီ view our offer မှာဆိုလို့ရှိရင်ညီမက instigation နေရလူတွေအတွက်ဒီမှာတသက် marketing ဆင်ပေးထားပါတယ်အဲ့ဒီမှာမှညီမက package မှာပါတဲ့အကြောင်းလေးပါထည့်ရေးပေးထားပါတယ်အောက်မှာဆိုလို့ရှိရင်သွားလို့လွယ်ကူအောင်ညီမဘာတန်းလေးပါထည့်ပေးထားပါတယ်ဒါကတော့ Pan Pacific Group တွေပါဒီမှာကသူ့ရဲ့ privacy policy ရေး site map တွေပါထည့်ပေးထားပါတယ် a night to remember ကျတော့ wedding လုပ်တာပဲဖြစ်ဖြစ် event လုပ်မဲ့အချိန်ဆိုလို့ရှိရင် contact လုပ်လို့ရအောင်ဆိုပြီးတော့သူ့ရဲ့ phone number နဲ့တကယ် email ကိုထည့်ပေးထားပါတယ်အဲ့ဒီအပြင်ကိုညီမတို့က meeting appointment လုပ်မယ်ဆိုလို့ရှိရင်ဒီမှာ meeting အတွက်တော့သူတည်တံ့လေးထားပေးထားပါတယ်။သူရဲ့ global loyalty program နေရှိမယ်အဲ့လိုရှိလို့ရှိရင်ညီမတို့ကဘယ်လောက် percentage ရမယ်ဆိုတာထည့်ပေးထားတယ်။အဲ့ဒီအပြင်ကိုညီမကဒီမှာသူ့ရဲ့ location ကိုသိအောင်နေရာရယ် phone number ရယ် email ရယ်ပါထည့်ပေးထားပါတယ်။ဒီမှာဆိုလို့ရှိရင် Pan Pacific ရဲ့ about us ကိုကြည့်မယ်ဆိုလို့ရှိရင်အဲ့ဒီမှာမှသူတို့ရဲ့ leader stage အကြောင်းပါမယ်။ formal pattern တစ်ခုချင်းစီမှာကျတော့သူတို့ရဲ့အကြောင်းကို official site နဲ့ link ချိတ်ပေးထားပါတယ်။အကယ်၍ booking လုပ်ချင်တဲ့အခါမျိုးကြလို့ရှိရင်ညီမကသူတို့ booking တစ်ခါရဲ့လုပ်လို့ရအောင်အပေါ်မှာတစ်ခါရဲ့ book နောက်လို့ထည့်ပေးထားပြီးတော့ reservation form နဲ့အဲ့ဒီမှာ email နဲ့သူတို့ credit ပေးမှာသူတို့က visa နဲ့ပေးချင်လား master နဲ့ပေးချင်လားကြိုက်တာအကုန်ရွေးပေးလို့ရပါတယ်။အဲ့ဒီမှာမှသူရဲ့ထည့်ရမယ့်ပုံစံတွေရေးပေးထားတယ်။ credit card number ရဲ့ expiry year တွေပါထည့်ပေးထားရပေါ့နော်။အဲ့ဒီမှာ book for day use ဆိုတဲ့ယူတုံးမယ်ဆိုလို့ရှိရင်တုံးလို့ရတယ်အကယ်၍ကိုနေညူလူချက်ကင်းနေလိုက်တဲ့အခါမှာတခါတည်းသူကဆိုင်းကင်ဆိုင်းကပ်မလုပ်ရသေးဘူးဆိုလို့ရှိရင်တခါတည်းအဲ့ဒီနေရာကိုရောက်သွားပြီးတော့အမဆိုင်းကပ်လည်းလုပ်လို့ရတယ်လို့ဆိုင်းကင်လည်းလုပ်လို့ရပါတယ်အဲ့ဒီမှာ login with facebook နဲ့တွားလို့လည်းရတယ်လို့ twitter google နဲ့လည်းတွားလို့ရပါတယ်ဒါကညီမအကြောင်းပါညီမက developer တယောက်အပြင်ကို business development executive ဖြစ်တဲ့အကြောင်းလေးထည့်ပေးထားတယ်။အရင်ကဗမာလုပ်ခဲ့ရဆိုတဲ့အကြောင်းလေးဒါကတော့ညီမဖုန်းနံပါတ်နဲ့ညီမရဲ့ email ကိုထည့်ပေးထားပါတယ်။ညီမရဲ့ project မှာပြောသွားရတဲ့အတိုင်းပဲညီမက business development executive ဖြစ်တဲ့အတွက်ညီမက marketing ဘိုင်းနဲ့ပူပြီးရင်းနေရယ်ညီမအမှန်တကယ်ဆို web developer ဘိုင်းကိုတကူမှမသိပါဘူးရှင်။ဒါပေမဲ့ auditor education မှာစပြီးတော့တက်တဲ့အချိန်ကစပြီးတော့ညီမပူပြီးအများကြီးသိလာတယ်။အဲ့ဒီအပြင်ကိုညီမအလုပ်တစ်ဖက်နဲ့ဆိုတော့ညာဘက်တင်မှာပဲ project လုပ်နိုင်တယ်။ပထမဆုံး project လုပ်တဲ့အခါကညီမမနက်၄နာရီခန့်လုပ်ခဲ့ရတယ်။ဒါပေမဲ့ဆရာကညီမကိုမနက်၃နာရီခန့်စောင့်ပြီးတော့ကောင်းကောင်းတင်ပြပေးရရှင်းပြပေးရရှင်။အဲဒီတော့ဆရာကိုလည်းကျေးဇူးတင်ပါတယ်။အဲ့ဒီပြင်ကိုစာကိုအလုပ်တစ်ဖက်ဖြစ်ပေမဲ့သင်တန်းတက်ရောက်ချင်တဲ့လူတွေအတွက်လည်း Auditor Education မှာတက်ရောက်လို့ပို့ပြီးတော့အဆင်ပြေပါရရှင်။အဲဒါကြောင့်အားလုံးကို Auditor Education မှာတက်ဖို့တိုက်တွန်းချင်ပါတယ်။